ဒါကတော့ရွာဘက်ကိုမျက်နှာမူထားတဲ့သုံးမလာဘုံတို့အကြောင်းပဲဖြစ်ပါတယ်ဒါကတော့ကာလာမဲ့ကိုထွက်တဲ့လမ်းမှာဒီ6ချက်နဲ့ဆင်းသွားပြီးမှကာလာနဲ့တော့လာလို့ရှိရင်ကာလာမှာယူပေါက်ပါတယ်ကောလင်းနဲ့ပင်လယ်ဘူးဖောင်းပြီးဟိုမနက်ထိပေါက်တဲ့ကာယူပါဒါကတော့သုံးမလာအကြောင်းကိုစတင်ဆောင်ခဲ့တဲ့56 69ရဲ့ဝန်ကျင်ကပထမအ우ဆုံးယာယီအကြောင်းဖြစ်ပါတယ်အခုကတော့ဆောင်းအကြောင်းဖြစ်အသုံးပြုနေပါတယ်ဟောက်ဟာဒီကတော့ထင်းဆိုင်ပါထင်းသုံးရပါတယ်အဲ့ဒီတုန်းကအခုကတော့လျှက်စမီရနေပါပြီဒါလည်းမီတင်းကုတ်ပါမီတင်းကုတ်ရဲ့ဟုတ်အောက်ကျန်နဲ့မရှိတာကတော့ဥပုတဲ့အမျိုးသမီးတွေဥပုနေမှာဥပုဆောင်းနဲ့ဥပုဈေးရပါဒါရေလောင်ကံပါဒါကြီးကတော့မိမရခင်တုန်းကဒေဆောက်လေးကမိမရခင်တုန်းကအင်ဂျင်ထားတဲ့အဆောက်ပါအခုလည်းအင်ဂျင်ရှိပါတယ်အခုဆိုရင်မိရရနေဖြစ်တဲ့အတွက်ကျွန်တော်ရရလဲတာရနေပါပြီဒါမိတိုင်းကြီးပါဒါနဲ့ဆယ်နှစ်ပြည့်တဲ့လက်စမီဂျူတွေပါဒါကတော့ရွာဘက်ကိုသွားတဲ့နမကြီးပါနမကြီးကတခြားရွာတွေကဘုံကျောင်းမြောက်ဖက်မှာရှိပါတယ်ဒါတော့ဒါလည်းအရှိဘက်လမ်းပါရွာဘက်ကိုထွက်ရပါတယ်ဒီကလည်းဒီကလည်းရွာတွေသွားလို့ရပါတယ်ဒါတော့ねတဘောကြီးကျောင်းမှာတပတ်ပြည့်တော့ပါပြီအားလုံးကိုစိတ်နှဖျားကျမ်းမှာချမ်းသာကြပါစေ